Hello，你个喇叭！哎，到等我嘛。ไล่หมดตะลาเนี่ยชั่วโผกาวเนี่ยดูดิชินินอาวนูไลท์ตังกี้เอูตะเมียนี่ตึกไม่กาวนูไลท์ตึกไม่ตัดตาอาม่อวาลีเยมิงลาบาล่านี่เยจิซุบานี่ไม่กาวน่ะล่านี่หรอไม่ชอบไฟจีน่ะซวยเนี่ยนูไม่กาวดีตะกาวตลอดนี่ลุไม่กาวงูจินนะอย่างน้องอ่ะญาติมาลีสมเนี่ยโนมิงลาบาผิวๆเตี้ยมิงลาบาကျန်နာပစ္စည်းလည်းအတိတ်တည်းရောက်တယ်ဗဒမ ्या ရဲ့နီလာရလာရောင်းမှုပဲမရောင်းမနိုင်ပြရင်ဘယ်လိုပြောရမလဲဆိုလို့ရှိရင်မရောင်းအားနာလည်းမရောင်းချင်တာလည်းပါတယ်ခုနေထားမှသူမရောင်းချင်တာအားနာလည်းပါရန်နာဆိုတော့လေတအိုအားနာနောက်တစ်ခုကကြတော့ကိုလည်းနေမကောင်းလို့မူးနေတာဟုတ်ကဲ့ပါမက်ဝင်းဒုက္ခရေးတဲ့လေးစီရင်လို့အမတလောက်ပါပြပြပြမင်းဘိုင်းလွှင့်စိတ်ဆိုးပါရဲ့ဆိုမှလွတ်ว่าพ่อมาขอดอกนี่มะกองมูเนี่ยทีตะคอกโหนี่มะกองน่ะนี่บลูแล้วสรอกเจตุบาหมอกว่านี่โหบะเปียญาติทําไมไม่ซ่าเลยปกมันทําไมไม่ซ่าล่ะนี่ภิรแล้วไม้โบ้งเล่ฉะเพียงบูเล่อะมางาเตยจีไก่นางามูกะอะฉะညတော့ထမင်းမစားတာလေအခုနောက်ပိုင်းရည်ညဆိုအရမ်းမနဲ့ဆိုလည်းလေအစာမစားရင်မူးတာအဟဟထိုးအစာရည်တောင်းတာတိလားဒီကလေးကဒီကလေးကအဟဟထိုးအစာရည်တောင်းတာဘေဘီကိုအစာမစားရင်မူးမူးမူးပြီးတော့နေလို့တော်တော်မကောင်းညီမလေးကိုမိုင်းလက်ဆောင်ပေးရမိုင်းမှတ်မိတယ်မိုင်းလေးနေမူးမိုင်းမိုင်းနေမကောင်းတာနဲ့ page တွေမဝင်ဖြစ်ဘူးညီမလေး page နဲ့မှာအကောင့်တွေကမိုင်းရောက်ပြေးတယ်ပြေးတန်ကြီးသေးပဆိုင်လေးနည်းနည်းရောင်းမမယ်မရောက်ဈေးလဲရောင်းလာအောင်နော်မပိုက်လို့အပြီးနော်မပိုက်လို့အစည်းမရမနေနိုင်ဘူးပြီးတော့ဆိုင်လေးဖွင့်နေပြီနော်ယောက်ျားကိုဖွင့်ခိုင်းတာယောက်ျားကိုလှုပ်ခိုင်းတာယောက်ျားအကုန်လှုပ်ပြီးအကူသားကန်းဘာလို့ကောင်းကောင်းဆိုင်နေမှမသိလားဘာလဲမသိမာကြီးဟုတ်တယ်မာကြီးမအားသေးရညီမလေးစုမြန်နူကြီးမာကြီးကလှုပ်မအားတာနဲ့အနီမကောင်းတာနဲ့အဲ့လိုမျိုးဖြစ်ရင်ကျမ်းမာကြီးအသိမကောင်းဖြစ်နေကိုသူရေးမင်္ဂလာဘေးရောက်နေတာတဲ့ကန္နာရောက်တော့ဒီကြောင်ရမယ်တဲ့ကိုသူအကောင်ပါဟုတ်ခဲ့ပါတဲလေးမင်္ဂလာပါအဲ့ဒါဆိုတော့နှခမ်းရအောင်မစုံနိုင်ပြက်ကတ်မနိုင်သူကလေအဘာထားနေအမြင်နဲ့နှခေါင်းနဲ့တိတ်ထားအေးနှခမ်းနေယောက်ျားလေးမွေးပါလေဟုတ်လားအတကုံကျုံးတော့ယောက်ျားလေးလက်မင်းကလေးတော့မသိဘူးစားမယ်ဆိုတာပဲညငါ့ကိုလာမတန်းနဲ့ဖြစ်မိုးလေးနဲ့ကစဉ်းစားမိရစားဖို့ကမနမိုးလေးနဲ့ကလေခိုင်းဆိုပြီး breakfast စောစောစီမစားတတ်တဲ့အမျိုးသမီးအမိုးလေးနဲ့ breakfast တွေစားတာစားတာ breakfast ဆိုထမင်းစားတာကျုံးတာထမင်းကိုထမင်းတွေစားတယ်တိလာပြပြအောင်မပြီးလို့ရှင်လေနှင်းခဏပြန်အိတ်တယ်ဘာလုံးမှလည်းမလုပ်ချင်တိလာအဲ့မအလုံးမလုံးချင်တဲ့အရာကြီးကိုဘွားမှာအမုန်းဆုံးပြပြရအလုံးမလုံးချင်အရင်ဆိတ်ဆိုတာလေအဲ့မလုံးချင်ဆိုတာလေလုံးလုံးမနိုင်ဘူးကောက်မူးရချာချာလက်ပတ်ရအဲ့အင်းကြီးကလေမူးလဲနေတာအဲ့လေလဲနေရလေအဲ့လေရရှင့်နေတာမူးရချာလက်ပတ်ရနေတာဟဲ့ငါတို့မိုင်းဆောင်နေလေဟိုကလေပုတ်ပြီးလာဘာသာပြပါမကြီးဘိုက်ကလေးနဲ့မလဲရမိုင်းဆောင်လေမိုင်းဆောင်ဥစ္စာစပင်းစိတ်စပင်းစပင်းတွန့်စဗီဒီယိုလေးကခုနကပဲအောက်ဆင်းတယ်အခုပေါ်တော့ဝါလေးသူ့ဖေနဲ့အခုမှနှကန်းနေကောက်ဆိုပါလေးယူကြောင်မင်္ဂလာပါဟဲ့လိုင်းနေကောင်းနေရတာဟဲ့သူလိုင်းနေကြည့်ရင်ကောင်းနေရအောင်ရှာအဲ့ဟို iPhone ဖြူထဲမှာဘယ်ဘက်မှာပို့ထားတယ်ဟုတ်တယ်နောက်တစ်ပိုက်ပါရှင်အခါရတိုင်းမှာအခုရုပ်ရှင်ရိုင်းမဲကရုပ်ရှင်ရိုင်းမဲဥစ္စာနောက်ဆုတ်လိုက်ရတယ်လေဘိုက်ကပူလာပြီအစကော်ပီနဲ့ကလေးယူနေယူနေဘိုက်ကြီးမဲ့ဆိုတော့ကတိနေတယ်ဘာယူနေတာဆိုတော့ဘီကတအိမ်အားကောင်းတယ်ဘာကြောင့်လဲဆိုပြီးကောလိပ်ဂျင်တောက်တာအရန်များတော့ကောလိပ်ဂျင်နဲ့ဆိုတော့ဘီတအိမ်နေကတူလန်းကြောင့်နေရှင်တအိမ်နေကအားကောင်းနေတာပေါ့နော်အဲ့တော့ကလေးကမြင်တယ်ပြီးဆို34နှစ်အခုယူအခုရတယ်ကလေးကအခုရရဆိုတာဟိုဟုတ်တယ်ဟုတ်တယ်ကိုရရနေပါပြီရှင်ကဲငိုတယ်ကမှကလေးမွေးထားတော့တူလေးမွေးပေးပါရွှေလန်းငွေလားမွေးပေးမယ်ရှင်ဘာလို့ရမလဲမသိအကိုရီးယားမှာဘေဘီကတမီလေးဘီလီယံမွေးပြီးရအစီလဲပြန်မထုတ်ရသေးပဲဒီတိုင်းပဲနေတဲ့ခါကျတော့ဟိုဘိုက်သားကလည်းနဲ့ထူတဲ့ခါဘိုက်ကလည်းနဲ့ပူတဲ့ကြောင်အားရှိတယ်အဲ့တော့ထမင်းတွေပါရင်စာမုတ်တွေပါရင်စာအေးဘိုက်ဘိုက်ပါဘူးလားထမင်းတွေပါရင်လည်းအစားတွေအများကြီးစားတဲ့ခါကျဖက်လာလဲဆိုတော့သ
ูอ่ะไปปูพี่ไปกับปูแล้วคือตะล่าจอนน่าล่าอะไรมาตะล่าจอไว้ชีวิตเอามาไปกับลิไปเรียนลงเนี่ยไปเรียนลงเลยดีกว่าไปเรียนไปกับซาเขาหน้าอะไรมูซาฮาอะไรมาจิอันนู้นอันนู้นไปกับยี่เนี่ยโอ้ไม่ยอมเลยไปเช่ามาเส้นยาดานเลยต่อไปไปที่เรียกขาดจ้ะพี่เอากูอันยันซาเลยอันยันซาพี่เอาไปงาสีตาวดานิเอางาสีมือเปล่ามางาสีงาสีเลยอะไรงาโกงไอ้ตายตาวไปเนาะเราจ้ามือบาสิเอาตาเด็กตรงนี้โอเคเจสุบามันเย็นๆเองเราจ้าเลี้ยงอะไรกองหนักวะเนาะตมีเลี้ยงอะไรเลยตมีเนี่ยสุดเลยโอ้เอเดรตมีเนี่ยปะเนาะตาเลี้ยงอะไรเช่นพี่พี่ฮันกันเราไปเมลูเดียนเราไปลุยอะไรตาเดียตมีปีส่งกันอะไรปะเนาะเช่นมาพัฒนาเราตมีเลี้ยงอะไรเดรตเนเน่เล็กเซ็นตาอะไรแบบนี้พี่ตมีจ้ามาจีนเนี่ยกูเลยตมีเอจีเซ็นเดรตကိုကလည်းတမီးကြီးအကြီးဆွေးတဲ့အတွက်ကိုကိုဟိုကိုတမီးလေးကလည်းကိုလိုမျိုးပဲဟိုဘယ်လိုပြောမလဲကိုလည်းပြီးဆုံး6နှစ်တည်းရပြီမိဘအလုပ်ကျေးပြုတဲ့ပုံမှာကိုတမီးလေးကလည်းမွေးကားသားလေးကသူ့အလုပ်တွေရပြီအလုပ်တွေပါဖြစ်အဆင်ပြေလာပါတော့เนาะအဲ့ခါကျတော့တမီးလေးကဘယ်လိုဖြစ်ငငယ်လေးတွေကဒါအဆကောင်းမှနှောင်းတည်ကြတာလေသူကိုကြိုးပြုတဲ့ခလေးလိုပြီးရယူစားတယ်အခုချိန်ကြီးလေကြောင်ညာလေးရိုက်ပြီးတော့မှသူ့ကြောင်ညာလေးဒီဖိုတိုရှူတင်လေးနဲ့ပြီးတော့သူ့ရဲ့နှုတ်မဟုတ်ဘူးလေးသူ့ရဲ့ဒိုင်ဖာဘိုးလေးခလေးကသူ့ကောင်ပြန်ရှာနေတဲ့သဘောပေါ့เนาะအဲ့လိုလေးချစ်ကြတဲ့ပုံမှာအကုန်လုံးကချစ်ပြီးတဲ့ပုံမှာအလုပ်လေးပါရပါတယ်ခလေးရလည်းလေဗီလီယံလေးရအဲ့လိုဆိုတော့ဘယ်လိုဟိုပြောဆိုရင်ခက်ကလာရင်လည်းမျိုးလိုက်တွေပါရတိုက်တယ်ကောင်းတာမဟုတ်ဘူးဒါပေမဲ့ဘာဖြစ်ဖြစ်သမီးလေးရလည်းသူ့ရဲ့ထုံနေသူလားဆိုတော့သူ့အောင်သူ့လုံနေတဲ့သူကသူ့သူ့ကြောင့်သူ့ဝမ်းသူ့ကြောင့်နေပို့သူ့လုံးမဟုတ်ပေါ့ရယ်သူ့အောင်သူ့ပဲပေါ့နော်အဲ့လိုငွေသူကအဲ့လိုမျိုးလေးအလုပ်လေးကြီးလောက်တော့လေသူလည်းဘာလို့ဖြစ်တာပေါ့အဲ့တော့အနားတစ်ခုခုနှမ်းရရင်မူးတာလေမခံနိုင်ပြင်းစားရပါစားအတင်းတောင်းတာစားဟိုစားရပြီလို့ရှင်တက်တာွားပြင်းပြန်မူအဲ့လိုမျိုးနော်အာတော့ကြည့်ကြည့်ဟိုရတမီးလေးထပ်မမယ်ဟောက်မမကြားရလေးယူမယ်တမီးနော်ကဲဒီမှာဒါလေးကဟိုကိုဝင်တဲ့မျိုးတမီးတွေရောဒါပြီးအရင်ထဲကကိုဝင်မရခင်နေရတယ်ပြီးရောင်းနေပေါ့နော်အာရောင်းနေရောင်းနေဆိုတာကိုကိုယ်တိုင်လဲတောက်ရတာကောင်းဘူးအဓိကကတော့ဘာဖြစ်ကိုဗစ်ထဲရပြီးဒါတွေကိုပြစီရောင်းတာဘာလဲဆိုတော့ကိုဗစ်မှာဆိုလို့ရှင်လဲကျမတို့ဒီအိုမီဂါ3တွေวิตามินซีတွေပါတယ်လိုရယ်ဆိုပြီးတော့ပြီးရောင်းခဲ့ဘူးတယ်အဲအဲ့တော့ကလိုပဲပြီးအခုသာဆိုလို့ရှိရင်အဲ့တော့ကပြီးအော်စီဘရန်လေးရောင်းတာပေါ့နော်အခုဒီဥစ္စာကြောင့် USC brand အာဒါကိုဝင်တဲ့အမျိုးသမီးတောက်လို့ရှိရင်လည်းပြီးပြီဆိုလို့ရှိရင်ဒီ9စီကိုပြီးတောက်ခဲ့ရတာနှစ်ပေါင်းမနည်းဘူးပေါ့နော်မဆဆုတ်ဒီကောင်ဝတ်ဆက်ကလေးရောင်းတယ်နော်2500တာပေါ့ရောင်းလို့ရှိရင်ပြပေးမယ်လိုချင်တဲ့ဆိုရင်တော့ဒီ9စီလေးကြောင်းပြောမယ်ပြီးရင်ပြီးဝတ်ဆက်ကလေးရောင်းမယ်လိုချင်တဲ့မှရှင်အရောင်လေးပြမယ်ထတော့အပြင်တော့ထပြမယ်ခဏတော့နော်အရင်တော့ထပါပြနိုင်ပြီမနည်းနဲ့မူးလို့မအောင်နော်အဲ့တော့အရာဆိုင်ယောက်ျားလေးပဲဟုတ်လားမမအရာဆားတာအရန်ကိုစားတာအမရေတမိလေးညတော့တမိမစားဘူးချင်းချင်းတက်တာလေအမတိလားတမိစားကြင်တာလေအဲ့လိုအဲ့လို YouTube ပါကြည့်ပြီးလို့ရှိရင်ဘာကစားကြအခုဘာကစားကြင်တာနော်ဟုတ်ကဲ့အော်မမမမကျမချင်းလူမျိုးပါရှင်ညီမပိတ်တက်ပါရှင်ကျေးဇူးပါရှင်အခုညီမတို့ဆိုင်ဟိုတပါရှင်တထေးရလဲချင်းလူမျိုးတွေပဲအဲချင်းလူမျိုးတွေတအားချက်ဖို့ကောင်းတယ်အရင်ယူတာရဲ့အဲ့မမပိုင်ရှင်ဆိုင်ပါရှင်ဘေဘီရဲ့ဆိုင်ပါရှင်အမဆိုလို့ရှင်ချင်းလူမျိုးပဲလေအာဥလိုအန်တီတို့ဆိုလို့ရှင်အမဟုတ်တယ်ဂျင်း၄၄တော်တယ်မဆိုးဆိုးအောင်ပြပေးမယ်နော်တမိဘာပိုင်နေရှင်တယ်လီဖိုင်းတော့လို့ဆိုတာမိုက်လက်တက်ပြဘာပိုင်လေးနဲ့အရင်တော့မပူသေးဘူးမတို့ညီမညီမဒီမှာနည်းနည်းတော့ပူနေနေနေတတလာကြပဲရှိပါသေးရဲ့အရင်ကဘိုက်ခေါက်တဲ့နဲ့ထူတော့တမီးလေးမွေးထားတာလေအဲ့လိုဘိုက်နဲ့ဘိုက်နဲ့ဆိုဒီအညီလေးအစင်းကသွားအစင်းကြီးလို့ဝက်ဆက်ကလေး2000ဝက်နဲ့ယူနော်ဝက်ဆက်ဂျင်းလေးဆက်လေးထိရတယ်အမတို့နော်အယောင်ပြမယ်နော်မခုနကမပူလည်းမပြီးမေးတာမပူလားမမူလားမသိအဲ့တော့ဒါကဘီလေးခုဟိုဒီဘီပြောမှဆိုရင်ဘီလီယံပေါ့နော်တမီးလေးဘီလီယံကိုအဲ့ဒီမမွေးခင်လေးရလေဟောဒီငါးစီကိုအမြဲတောက်တယ်ပေါ့နော်တောက်တဲ့ခါကျတော့ဖြစ်လဲဆိုတော့ဒီကျမကြီးအတွက်အရန်ကလေးလေးလေဘီလီယံလေးလေဘီလီယံလေးကိုယ်တိုင်ကိုလေအာအတ္တအရန်ဖြစ်တယ်ညံရင်ကောင်းတယ်အယိုးအကျော်သူအယိုးတွေအရန်ဆန်တယ်ဒီလိုရှင်အခုနောက်ပိုင်းကိုလေတိတိတတ်သူ့အတွက်ကိုလေဟိုအားစီအောင်စရာမလိုဘူးပေါ့နော်သူ့ရဲ့ဒီဘီတောက်ထားတဲ့ငါးစီတွေဆပ်ပလီမန့်တွေကောင်းတော့ကလေးရဆညံရန်ကောင်းတယ်ဘီလီယံလေးညံရန်ကောင်းတယ်ဘီမန်ပြောရှင်ဘီဘီလေးပညာရန်မတက်တဲ့အတွက်တမီးကိုအင်္ဂလိပ်စာတွေလည်းအရန်မတင်နိုင်ဘူးပေါ့နော်ဘိုးဘိုးလူများကြီးကပညာရမတက်တဲ့တော့ကိုသူ့မသိနိုင်မှာသူ့အောင် YouTube ကြည့်ပြီးတော့ကလေးကသူ့အောင်စကားတွေပေါ့နော်ပြောတယ်သူဖွညံကောင်းတယ်ပေါ့နော်အဲ့လိုမျိုးသူ့ရဲ့ဒီဟိုပေါ့နော်ဘယ်လိုပြောမလဲဖွံ့ဖြိုးမှုတွေအကောင်းတယ်ပြီးအယိုးတွေလည်းအရန်မာတယ်သူအရန်စော့နိုင်တယ်ခုံနိုင်တယ် main လေးဖြစ်ပြီးတော့မှာသူအဲ့လိုမျိုးအဲ့လိုမျိုးပေါ့နော်အာအရန်ကိုကြမ်းပါတယ်ကလေးလေးပေါ့နော်တောင်းအောင်နိုင်အောင်သူဖြားရဲဆိုတော့မဖြစ်တော့ရှာရဲသူဒီနှစ်နှစ်ထဲမှာဘီလီယံနှစ်နှစ်ကိုဆက်လာပါကြရင်ပြည့်ပါတော့နော်အဲ့ဒီနှစ်နှစ်ကြာတော့တခါပဲသူတော်တော်လေးကိုပူသွားပြီဖြစ်တာအဲ့ဒါလေ
အေးပတ်သွားလဲပါတာပေါ့နော်အဲ့လိုမျိုးလေးဆိုတော့ဟိုအမေကသူဘိုက်ကြီးခဲ့တဲ့ခဲရရပေါ့နော်ဒီ၅စီပါလဲစားရတဲ့အတွက်ကိုဝင်တဲ့အမျိုးသမီးဆိုရင်၅စီစားရင်ပိုတော့ကောင်းတယ်ဆိုအမေစားရဲအခုဆိုကိုဝင်စားဖြစ်တော့ပုံပြီးတော့စားတာပေါ့မွေးလာတဲ့ကလေးအတိတ်ဖြစ်အောင်ညံကောင်းအောင်မျက်လုံးအောင်ကြောရည်လဲကောင်းအောင်အယိုးကြောရည်လဲမအောင်သူတို့အယိုးတွေပါလဲမအောင်၅စီလေးစားရပေါ့နော်အဲ့ဒါဒါကလေတတိယကိုအဖိုးဖွားရောစားလို့ရတယ်ပိုးဖွားရည်လဲတစ်ခါအသက်တိလာတဲ့ခါကျရင်ညံရည်နဲ့နဲ့နှိပ်ပါလာပြီးမေးတတာညာဆိုလဲတော်တော်ကောင်းတယ်ဘီဖွားဆိုရင်88နဲ့ကိုဗစ်လုံးဝမဖြစ်သွားဘူးဆပ်ပလီမန့်တွေအုံတဲ့ခါကျကျန်းမာရေးကောင်းတယ်အခုဆိုလို့ရှိရင်အရင်မညံကောင်းလုံးဝကြည့်လို့အဖွားတော်စဉ်းစားနေဟဲ့အသက်က80ပြည့်တော့မယ်ပြောဦးသားစကားကိုမေးရင်မိမယ်အဖွားအမှတ်မိတယ်ဒီဟိုတနေ့ကငါ့ကိုဘာလို့ကြည့်မဲ့ပြောရလဲမိကဟိုတနေ့ကအဖွားကိုဘာလို့မိမဲ့ပြောရလဲအဲ့လိုလဲကောင်းတယ်စားလို့လဲကောင်းတယ်အဖွားအဲ့အကြောင်းလို့အမြဲဒါလေးဆိုအဖွားကိုပေးထားရတာအဲ့မှာသူကလေ90ချင်းတူမှာသူကဘာလို့ဘာလို့သူကပုံထီရမှုကောင်းလဲဆိုလို့ရှိရင်သူ့ရဲ့ Omega ထဲမှာဆိုလို့ရှိရင်ကျမတို့ဒီ3600 fit wine ပါတယ်3600 MG ပါတယ်ပေါ့เนาะပြီးတော့ EPA တို့ DHA တို့ပါတဲ့အတွက်ကိုဝင်တဲ့အမျိုးသမီးတွေ no time meeting တွေစသဖြင့်အကုန်တောက်လို့ရတယ်ပေါ့เนาะဒါ supplement လေးပေါ့เนาะအဲ့တော့EPA တို့ DHA ပါတဲ့အတွက်ကိုလေသူကလေအာယုံကြောတွေလည်းကောင်းပြီးအယိုးတွေလည်းမာစေတယ်ခလေးကိုမှတ်ညံအားတအားကောင်းစေတယ်ပေါ့နော်ဒါကလေဘိုက်ကြည့်ပြီဆိုလို့ရှိရင်အော် OG တွေကစကျမတို့၅စီတောက်ရမယ်ဆိုပြီးတော့ comment ပေးထားတယ်ဘယ် OG ပဲပြပြဘယ် OG ပဲစေးအောင် OG ဆရာမကြီးတွေပဲပြပြမင်းမေဆရာမကြီးဒေါက်တာမကြီးဒေါက်တာဆရာမကြီးဆရာကြီးအကုန်လုံးက folic acid တွေတောက်ရမယ်နောက်ပြီးလို့ရှိရင်၅စီတောက်ရမယ်ဆိုပြီးတော့ပေးလိုက်မယ်ငါးစီစပါဝဲတောက်ပေါ့နော်အဲ့လိုမျိုးလေးအဲ့တော့၅စီကျမတို့ဒီ၅စီလေးကိုစောင့်ပြီးတော့တောက်တာတတော်တိတိတတကျမကိုယ်တိုင်လည်းအမှန်တမ်းပြောရင်ဟိုဘီဘီဆိုလို့ရှိရင်လည်းအဲ့လိုညံအရန်ကောင်းပြီးတော့အဲ့လိုမျိုးဟိုဖြစ်တယ်လို့မဟုတ်ဘူးဒါပေမဲ့ကျမကနောက်ပိုင်း supplement တွေအရန်အုံတဲ့ခါကျတော့အရန်ညံကောင်းတယ်ပြောပြဆိုဆိုလေးဒါအမှန်တမ်းပြောရင်အခုဒါဘိုင်ကြီးနဲ့ဟိုဘိုင်ကြီးနဲ့ဆွဲနေရအခုချိန်နေမကောင်းအဲ့ကြောင့်မလို့အရှင်းနှစ်ရက်လောက်ကမထနိုင်လို့မထအောင်မထအောင်ဟိုကိုယ်နည်းနည်းထနိုင်ပြီးထနိုင်ပြီးဆိုတော့လည်းကျမအလုပ်ကို brand နဲ့မျိုးသမီးမျိုးနော်မလေးကောင်းတယ်နော်ဟုတ်တယ်မကြီးခလေးရည်အဲ့ကြောင့်ညီမလေးဆိုလို့ရှိရင်အိုင်ယုံထည့်ထားတာဒီထဲမှာဒီမှာဒံယံအောင်ရှိသေးတယ်ဒံယံအောင်ရှိသေးတယ်အရန်ကိုအဲ့ဒါလေခေါင်းဆော့ရေးပြီးခလေးကောင်းရတယ်လို့ကော်လာဂျင်ကတော့မရတော့နော်ကော်လာဂျင်ကပစ္စည်းဖြစ်နောက်ထပ်လာမှရမယ်ဒီမှာလေးဒီမှာမအောင်ဒီမှာဒါခလေးမွေးပြီး45ရက်မှာဒီမှာကျမဒီမှာအိုင်ယုံထည့်ထားတာဒီထဲကိုပိုက်ပြန်ထည့်ထားတာပြီးတော့ကျမခလေးလိုချင်တာနဲ့တန်းထုတ်တာအဲထုတ်တာနဲ့တန်းရတာဘာမှမလုပ်ဘာစိမတောက်စရာမလိုကျမပဲ supplement တွေ on လာတာရှိတယ်ခလေးခါရှိသေးတယ်လေဟိုကလေ9500မှာဟိုကလေရှိတယ်ရုပ်ကလေးနဲ့လေစိတ်ရုပ်ကလေးနဲ့လေအဘီလီယန်ရှော်နေရုပ်စားအဲ့ဒါလေနော်အဲ့ဒါလုံးဝလက်တွေ့ညီမ collagen ကောင်းကောင်းတောက်တယ် supplement အဲ့9စီတွေပါကောင်းကောင်း on တော့အရန်သိတာတိလားဟိုညီမဆိုတော့34တန်းမှာအသက်က20ကျော်မဟုတ်ဘူးတိလားအဲ့လိုမျိုးဘီလီယန်လေးမွေးတော့ကလေအဲ့လိုပဲမင်းလာဆောင်မယ်ဆိုပြီးလှုပ်ထားပြီးတော့မှတခါရဲ့ဒီလိုဒီပွင့်လင်းဖြော်ရေးကိုသားခနဲ့ကဟိုဘယ်လိုပြောရမလဲဒီမီယူခင်တရားပေါ့เนาะကျမတို့ ID ထည့်ထားတယ်ဂျီမေးလ်ဆော်လဲကျမတို့တိအဲ့တော့ကျမတို့ဒီမင်္ဂလာဆောင်မိရတယ်ကျမတို့ခလေးတိုင်းပြည့်အတွက်ကြောင့်ခလေးတိုင်းရတယ်ဘီလီယံလည်းတိုင်းရတယ်အခုနောက်တစ်ယောက်လည်းတိုင်းရတယ်ထရီလီယံလေးသူပြောဟာကျမတို့ရဲ့ခလေးကတတဖြစ်ဖြစ်မင်းဖြစ်ဖြစ်မယ်ထရီလီယံလေးပါเนาะအဲ့ဒါသူပြောဟာရဲ့နာမည်ကျမတို့ဆိုရဘီလီယံကိုလည်းမွေးတော့ကနာမည်အာဘီလီယံဆိုပြီးကောင်းကိုပေးထားတာကောင်းကိုကိုယ့်ရဲ့စိတ်ထဲမှာပေးချင်တဲ့နာမည်လေးနဲ့ဘီလီယံဆိုပေးချင်လို့အခုဆိုလို့ရှိရင်တော့ကျမတို့အာကလေးအင်ဂျီယာလေးငါတို့မှရှိရတယ်လားအစ်တည်းအဲ့ဟူတည်တယ်မျိုးခါဝင်လေးရှိအစ်တည်းကိုတခါဘီလီယံနဲ့တူတူဝယ်ရင်းနဲ့မှအဲ့လေးရှိတယ်ခါဝင်လေးထုတ်ထုတ်ရှိတယ်အဲ့လိုအစ်တည်းထုတ်ရှိတယ်เนาะအဲ့တော့အရန်ကောင်မှဟိုပေါ့နော်ကျမဒီ supplement တွေ on တဲ့ကိုပေါ့နော်ကလေးရလည်းညံနေအဲ့ဒါလက်တွေပဲအခုပဲအမောက်လက်တွေလေးညီမကပုံမြင်ထိုင်ပြောနေရလည်းမဟုတ်ဘာမှလည်းမပါဘူးတိလာအဲ့လိုဘေးစားဒါကြီးကောင်းကောင်းရှော်ရ9500ကလေးညီလေးကရှိပုံပြမှာတထုတ်ထုတ်အတိတ်တထုတ်ရှိမရောင်းပါတည်းအဲ့တော့အာတလကျော်နှစ်လတည်းမှာမအကယ်ကိုကျမအင်းကြီးရောင်းတာအင်းကြီးလေးရေ44ရတယ်နော်ချီသားလေး2500ဝါဆပ်ဝါဆပ်လေးကျမပြပေးမယ်အဲ့မာကောင်းနေဒီမှာဒီမှာပေါပွားရေရဖြစ်တယ်ကျမချီလေးဒါဆိုကျမကကိုဝင်နေဆိုတော့လို့ချီပြီးတော့ဘုလိုလဲရတယ်ဘာမှမရထည့်ပြီးတော့မှနော်ဒီမှာထည့်ပြီးတော့မှဒီလိုလေးဝင်လဲရတယ်ပေါ့နော်ပေါပွားရေရလေးနဲ့ပေါပွားရေရလေးနဲ့အဲ့လိုလေးနော်ဒါ2000ခွဲအရောက်ပြပေးမယ်နော်ချယ်ရီပြည့်ရစီမံမင်းနေဒါဆိုကျမကကိုဝင်နေဆိုတော့ကလေးပိုင်စင်ကတပြတ်လို့ရှင့်လို့စိုက်ကစိုက်ပြည့်ကမြကျမယူထားတာ54ဆိုရေ54ထိတော်တယ်နော်ဒီမှာအဲ့လိုချီသားလေးအေးတယ်အခုမိုးလေးနည်းနည်းအေးတော့လက်ရှည်လေးကိုပေါ့နော်ခလေးကိုတော့ငါးဘူးပဲအော်ငါးဘူးဆိုလို့ရှိရင်ငါးဘူးကတော့ဟိုအနေနဲ့ပဲ9000နဲ့ပဲငါးဘူးငါးဘူးတော့ရှိသေးရလား
ဟဲ့နာအများကြီးမရှိတော့ဘူးเนาะအဲ့ဒါပဲရှိတော့တယ်လို့အဲ့အယောင်ပြမလို့အယောင်လေးပြီးအယောင်ပြပြီးမှမဟုတ်ဘူးအယောင်အများကြီးမရှိပြပြီးခဲလေးရယ်တစ်ခဲတော့ပြတ်ပါရအောင်เนาะအများကြီးမရှိဘူးဟုတ်ထားလေးအစင်းလေးအစင်းလေးရယ်တော့ဒီမှာခဲလေးแค่นี้อ่ะเนาะเลซินเลซันนี่ต่อเลยเนาะเอ๊ะเนี่ยมั้ยดิมาดาลิอ่ะแค่เนาะไซต์ดิไม่ใช่อูตะเลยอ่ะมาไซต์ผิดอยู่ท่าอ่ะไซต์ดิอ่ะไม่ตื่นอูไซต์ดิอ่ะจ้ะတော့အဲ့လိုအင်းကြီးဒီအင်းကြီးอ่ะจ้ะไซต์ปั๊บๆလေးဥမာလှတာမဆိုလို့ရှင်လေဟိုဟာပဲရှိอ่ะပေါင်နေอ่ะ150ဒါ150လောက်ဒီဘုလို့ရတယ်ไซต์ကไซต์ผิดရင်44ဒီရတယ်အမဆိုရှင်36 38 38တော့မပြည့်သေးပါဘူးအမနည်းနည်းလို့တင်းมาခလေးကြည့်တယ်လေလာရင်မနုံနေတယ်မ36လောက်ဖြစ်မှာဟုတ်36ပဲရှိတယ်မရင်ကအပြုံးက34ခလေးရ36ဖြစ်တယ်တက်ရကြီးလာတော့အာအဲ့လိုမျိုးနောက်တော့ခလေးခဲလေးလည်းလာပူဆန်တော့လေနော်ဘာမှမလေးစိုက်ပြီးကောင်းချီးသားပြီအညာရမရှိဘူးပြပျော်လို့ဟိုကလေဒီမှာစိုက်ပြီးရတော့အမောင်စိုက်ကြည့်သမားရေယူနော်ဘာမှမအိတ်ကဆင်းနေတယ်ဒါစိုက်ကြည့်သမားကိုအဓိကရောင်းပေးရဗီဗီကကျတော့အနေပြည့်ရတဲ့မှာပါဝါဝါလာရပေါ့နော်ခလေးလေးယူဟောဖြစ်တဲ့ချင်းဆိုတော့အရန်လဲစားတယ်ဒီခလေးကအရန်စားတယ်ခလေးဒီခလေးကထရီလီယံကအရန်စားတယ်ဘီလီယံရဲ့ညီမဖြစ်မလားမောင်ဖြစ်မလားမသိဘူးမိန်းမလားလာယောက်ျားလားညီမထရီလီယံပဲခလေးညံ့လို့ရှိတယ်ခလေးညံ့တော့မရှိသေးဘူးအဲ့ဒါလေးတင်လို့ရှိရင်ပြောပြမယ်လို့နော်အဲ့တော့ဘီလီယံရဲ့ညီမလားမောင်လားမသိဘူးလာမဲ့ထရီလီယံလေးကတော့လောလောဆယ်တော့အရန်စားတယ်အရန်ကိုစားတယ်ဘီလီယံတော့အဲ့လိုမစားဘူးအခုကလေချင်းနေတက်လို့ရှိရင်မူးရော်လေအစားလေးတခုပေါ့နော်စားကျင်တဲ့ဟာလေးရတာရှိလေကိုဂရင်းတွေ့ရတယ်စားလိုက်လို့ရှိရင်တတ်တာပါတိလာအဲ့အစားလေးတနားရင်လာဟာမစားရတာနဲ့ဘိုက်ကပြန်စားဟာထူစားစားစားညတကောင်ကြော်လေးပါထစားစားညီမကညတကောင်တူမစားခြင်းအိတ်ခန့်လေးစားလို့ရှိရင်ဝရတယ်လေအရင်တော့တော့ခဲအနေနဲ့ခဲရရော့ခဲခဲတထဲပဲပါမလားနော်လာနော်ဟုတ်တယ်တနေ့ရှင်မှာအဲ့ဒါလေဖျားဘူးကောလိပ်ဂျင်တောက်တော့မရသေးကျွန်မကောလိပ်ဂျင်ကဖြစ်စီပြတ်သွားပြီနောက်နှစ်လဆောက်ရမယ်တကယ်ကလေးယူနေရတယ်လေဒီကောင်းရှော်ကြီးကပစ္စည်းကမရောက်သေးရရင်ပြီးရောမယ်လို့မအီအားပေးချင်တာတော့ညာကလေးကောင်းရှော်ကတိတ်မရှိတော့ဘူးမရှိတော့ဘူးเนาะအဲ့လိုမျိုးဆော့ဘာရောက်ရတယ်လဲနှစ်ယောက်ရှိရတယ်เนาะမီနီကိုရမယ်เนาะအင်းအင်းရောက်ကြလိအရင်စားလာမသိပါဘူးတဲလေးเนาะအကျားရလည်းယောက်ျားပေါ့ယောက်ျားယောက်ျားတို့သုံးနေလုံးနေစကားဟာနှုတ်ဖြာအကျောရတယ်တင်းနေဒီမေကအော်တရက်လေးဘီလီယံလေးနမတော်ရဲ့အင်းကြီးပေးမို့ဆိုပြီးတော့လေတကယ်ပါမအားတာလဲပါတယ်နေမကောင်းတာလဲပါတယ်အဲ့လိုဖြစ်နေတော့လေမသိပါဘူးတဲလေးရဲ့အင်းကြီးက25 2000ခွဲတဲလေးစိုက်ပြည့်ရေ44တမားရဲ့အတွက်เนาะရေလေးစိုက်ပြည့်ရှင်က2000ပဲဟိုကတမားတွေယူနော်ရှင်က34တမားစောက်ဖို့လို့ရ34 36 38 40 42 44ထိဖို့လို့ရနော်စိုက်ပြအနည်းလေးလက်ရှိတယ်ဟုတ်ကဲ့ချူစင်တွေ့ရေမင်္ဂလာပါချူစုပါခရစ်ရှင်နေအစာမခံနဲ့တဲ့သူစားလေးကဟုတ်ကဲ့သူစားလေးတက်လေးဗပီကလေဟိုကအစာမခံဘူးအစာမခံလို့အခုစားတော့သူကဝါလာအစာ150ပဲရှိတယ်ကိုအစာကိုဝင်မရှိတော့155လိုက်ပြောနေချိန်ကြီးတော့150ပဲရှိတယ်အခုဘိုင်လေးကတလားကျော်ပဲရှိသေးတယ်စားချင်းချင်းတက်လို့ရှိရင်အတကုံစားတာအမေကလည်းဒီနေ့ဆိုငပီတောင်းကထမင်းနဲ့စားအရင်ကြိုက်72ညောင်တိုက်တာအဲ့ဟင်းမလို့ဘူးနော်ငပီတောင်းနဲ့ချင်းပတ်နဲ့စားတော့ဘိုင်စားမှလည်းမသိဘူးတိလားဒီခလေးဖိုက်ကတမျိုးစားတာတော့ပြီးတော့ပြပြအောင်မယ်တော့ကြနေဟိုကစားတာနော်လည်းပြောအောင်အဲ့ချင်းပတ်နဲ့အဲ့ပါလဲငပီတောင်းနဲ့စားပြီးတော့လေဘာကစားချင်တာတိလားအာပြလဲပြရယောက်ျားကိုယောက်ျားဆိုင်သွားဖွင့်တော့ခလေးနဲ့သွားတော့အယောက်ျားနှာယောက်ျားတို့မိမလို့လော်တရီရလို့ဘာကစားကျင်တယ်လို့เนาะဘာကစားကျင်တယ်ဆိုဘာကအဲ့ဒါစားတာဖြစ်ချင်တော့ဘာကလည်းကျမစားနေကြဘာကလည်းအကြက်ကြော်ကြီးကလည်းမုံနစ်လို့ဟာကပ်ပါတဲ့ဟာကျမမကြိုက်ဘူးဘေးကကြောက်အဲ့ဘာကစားလို့ရှင်အသားကလည်းမုံနစ်လို့မဟာမပါပဲနဲ့အသားလေးကိုလည်းအဲ့လိုတင်တာကကြိုက်တာဆိုတော့ယောက်ျားဝယ်လာတာအသားကဟိုဟာကြီးနဲ့အကျွတ်ပါတဲ့ဟာကြီးနဲ့ဘေးကြားမြတ်ထားတာမကြိုက်ဘူးကွာအဲ့လိုဆိုပြီးအသားတိတိအောင်ကြိုက်တာဆိုတော့အဲ့ဒါလေးစားတာလေးစားလို့ကောင်းလိုက်တာတိလားစားလို့ကောင်းတာအဲဘကာစားပြီးတော့လေအိပ်လိုက်တယ်လားအိပ်တယ်ဘာလို့မှမလုပ်ချင်ဘူးအိပ်တာအိပ်တယ်အာအဲ့ရလဲနိုးလဲနိုးရောပန်းသင်းတစ်လုံးထစားတယ်ပန်းသင်းတစ်လုံးစားရဲစားပြီးတော့ညီမတယောက်နဲ့အလုပ်ကစားတော့ပြောတော့ဟော့ပေါ့စားတာလေစိတ်သားကိုအဲ့လောက်ကြီးကုန်ဒီလိုတော့ဒီလောက်ကြီးကုန်ပြီးတော့ပဇွန်ကလေအကောင်ဟောင်လောက်ရှိမှ15កောင်လောက်ရှိအကြီးတုတ်ကြီးဟိုပါလေဟော့ပေါ့တစားကုန်နေတော့အခုစားပြီးတကားလားဘိုက်တစ်လုံးကဒီမှာဘိုက်ဦးတကားဖြစ်နေအေးတော့နှစ်ခွက်အေးသုံးခွက်မိုင်းလို့ရေရေကဲမုတ်ကတစ်ခွက်တိလားဘာဖြစ်သားမသိဘူးအတကုံစားကြောက်လိုက်တာငါပရိမိုင်ဖြစ်တော့မှာပဲ
ี่มาได้สิเนี่ยลงอ่ะคลีนๆชื่อหลูล่ะอม่าทีนี้ไอ้นี่มาไปโพชิเนาะเออตะเคียนมากวยเนาะเออไอ้เปียเปียฮะปู่อ่ะบ่ปู่เลยอันนี้เยยๆเลยยามั้ยหล่าไล่ตาเนาะဒီมาแตนนี่อันนี้เยยๆเลยหล่าซูเนี่ยเว้ยเยยๆเลยฉีตาเลยตากောက်ไล่ตาดาเลยเนาะวาซัดกะเลยยิงก็44ที่ยาเนาะไซปิก็แล้วนี่อันนี้ที่ที่จะไม่ตกยามาดิอันนี้รู้เนี่ยตอแล้วปู่บอกไอ้มานี้เนี่ยอ๋อนี่โอเคช้อสุวินมิงลาบาอย่างล่ะนี่ညီมาสิเนี่ยโนตะเมียหว่านี่บิเลียนนี่ไอ้นี่เลยอยู่มุล่ะหว่าบิเลียนนี่ไอ้นี่อม่าไล่หนูนี่ก็แล้วส่งไปพูดชื่ออ๋อตุมาเล่ตั๋วแต่ဟုတ်ล่ะဟုတ်ล่ะရှိတယ်ရှိတယ်อม่าเตยက်လीอม่าပြေးမယ်อม่าအခုဆိုင်ရောက်ပြန်ဖွင့်နေဆိုင်မှာတော့လက်ကတိတ်ကြောင်လွှင့်ဖြစ်လောက်ဘူးလွှင့်ဖြစ်တယ်ဆိုလဲอม่าအော်ရာပြန်កောက်ရောက်ဒီအိမ်မိုင်းပြန်កောက်มาอม่าအိမ်မှာကြောက်အကျယ်ကြီးပဲဒါအခုอ๋อညီမလေးရှိရဲ့ဟုတ်ပြီဟုတ်ပြီညီမလေးမိုင်းပြေးမယ်ဘီလီယန်အကြီးလေးရမီယာကြောက်လဲဘီလီယန်ကလည်းမသိမိတစ်ပိုင်းဖြစ်နေရသိရမလား तू ကနည်းနည်းဘယ်လိုပြောရမလဲတစ်ခါဝတ်ပြီးနေ तू ကတညာကြီးပိုင်ရှိထားတဲ့ခါကျတော့ထောက်ဝတ်လို့ကမရတစ်ခါဝတ်ပြီးအာပေးရမှာစိတ်ချပေးဖို့အများကြီးဘီလီယန်အကြီးတစ်ခေါက်ထောက်ထားတာရှိသေးရဲ့နော်ဘီလီယန်အကြီးလေးလေ10ရက်မလဲ10ဟိုတော်တယ်ဒစီထောက်ထားပေးရဲ့လောက်ဆောင်ပေးဖို့ဆိုပြီးအာလိုင်းနေပြီးတော့ပေးမလို့ဟိုဖြတ်လိုက်ရဆိုလို့ရှိရင်တော့တကယ်လိုအပ်တဲ့လူများပဲဘီကိုလိုက်ထဲမှာပြောပြနေတော့အဲ့ဒီကပြင်မယ်ခုတော်စေဘီကဒီမှာမနေ့တိတ်နေမကောင်းဘူးစကားလည်းမပြောရချာသတိရတာနဲ့ဒီဆေးပါတောက်ဝင်လဲစာလေးကိုပြပေးတာအာ folic acid ကတော့ဒီမှာ17ရက်နေကြရင်အိုဂျင်နဲ့ချိန်ထားတယ်အာဒါပေမဲ့ဒီချိန်ကြီးကအစိုးရကြီးကအာဘီလီယံမွေးတွေကငါ omega 3တောက်ခိုင်းတာလေ omega 3ငါးချက်စီလေးတောက်တယ်ဒီမှာဆိုကျွန်မရှိမှာရှိတယ်ဒါကတော့သူက DHA EPA ကလေဘွားများတယ်ပုံပြီးတော့မှထည့်ရမှုမြင်တာပြောချင်တာပေါ့เนาะအဲ့အကြောင်းပေါ့เนาะအဲ့ဒီလေးရောင်းဝင်မဲ့တယ်လေခဏလေးနည်းနည်းရောင်းဝင်မဲ့ပြီးနည်းနည်းပြောအော်တခုပြောမလို့ရီတော့ရာဟာတာပါကိုကဟိုတနေ့ကလုံခဲ့တဲ့3ရက်ပေါ့တပတ်လောက်ကပါလေမျိုးဒီအရှင်ကုမာရာဖုံဖုံကြီးပေါ့เนาะဟုတ်ကဲ့ပြီလွတ်လွတ်လပ်လပ်ကြောက်ရှင် page ဆွာကြောင်းရပြီးမယ်เนาะဖုံဖုံကြီးရဲ့ဒီမိဘကျေးဇူးဆက်ပေါ့เนาะအလှပွဲလုပ်တဲ့ခါမှာဗီဒီယိုဖုံဖုံကဖိတ်လို့သွားတာသွားတော့ခတ်တယ်မိုက်ဖြူအသားရေ6တယ်မမလင်းဘူးအသားရေ6အဲ့စကင်ကဲ3လို့အဲ့ကတ်စတမာတယောက်ပြန်နေတိလာဒါလေးကအနီလေးနော်အနီရေးရလေးရမှာကျွန်တော်ပို့ထားရဟာလေးနော်လုံးလုံးနေတာလေးအဲ့ရညီမဘာလို့ဖို့ခေါ်နေမလဲဘူးဖုန်းတော့ပဲဖုန်းအပြူမပါဘူးလားအောက်မှာအဲ့ဘာလို့ဘူးလိုက်လဲလာရှုပ်နေတာလေဒုက္ခပဲနားမရရလေအဲ့ဒီရောလုံးလုံးနေတာလေးစမတို့ကြောင့်စိတ်ကိုရှော့ဟာဘိုင်းကြီးနဲ့မောလို့ခလေးဝက်ကလေအင်းလိုမေးလာအောင်လားမမလေးရက်သွားလုံးလုံးနေအောင်ခလေးဝက်ကအိပ်ယူမေးရမလားယူရတယ်ဟမ်ယူရတယ်မှာဘာလဲဘာလဲတန်းလို့ဝင်မလာငါးပဲကြောင်ชื่อมาเลยจ้ะครับบ้านี้พาเนี่ยอันนี้ก็หนูว่าบอกกูล่ะหนูเนี่ยถั่วได้ไม่หมดเนาะอะคู่ถ้าว่าใส่ฮอกแกย่าได้ๆเตลิซิมีล่ะพี่เนาะอะคู่ถ้ายางลงโลจริงย่าได้เตลิคินเน่ย่าว่ะเนาะคินเน่ตัดเตลิลาแกซิมีล่ะพี่เนาะย่าได้ชื่อวันสักคลีย่าได้เนาะดูมาตัดไหนดาดีเลยချစ်စရာပြန်ယောင်ထားပြီးတော့3လင်းကားပဲယူထားတာဘုဘောပါနေဘုပါနေအယောင်ပါမလေးလူလေးလုံးကြောင်လဲရှိရမယ်မလေးမမေရတာမလွဲဘူးနော်ဘုစားရင်းနဲ့လေးချီစလိုက်ရှင်နဲ့မှာရှိတယ်များရေကဲကိုစူဟာဟာနေတော့မကောင်းတာနော်အကျော်တင်အာအစာနေနဲ့ဝါနေလို့အစာနေနဲ့ဝါနေလို့အမထောက်နေရပြင်အာလေးမောင်ရဲမောင်ရဲမူးလိုက်တာကဘာကြီးကလဲနေသလိုကဘာကြီးကလုံးအိမ်ကလဲနေရไอ้ลงอย่าเล่นไอ้พูอีพี่ไม่ได้ป่ะคลีนี่เลยฉะหลอดาชาไปป่ะลูกออกมาลูกติล่ะกบายเนี่ยชาๆเลยเนี่ยว่าเลยดีมาชาๆเลยกบาจิชาๆเลยโดนอู้ชาๆเลยขึ้นนี่ไอ้หลุขึ้นเนี่ยมูด่ามูด่าไม่คันน่ะอะคูเนเน่ไผติ้งลูกอสาว่าเหรอลูกอ่ะเนเน่เลยติยะมะล่ะเออเนเน่เลยทําทางขึ้นเนี่ยจะชิงอัตถะถอดอ่ะบิบิอ่ะติล่ะดิไอ้นี่นี่กูพูดว่ากูป่ะเนี่ยหนีลูกกองเนี่ยยังหนีลูกกองเนี่ยอยู่ดาอ๋อไม่ขึ้นเนี่ยแต่ล่ะยังต้องเลยเนี่ยเนาะเยอะมากเลยแหละยายเมียเอาสมัยหัวไปไหนยังต้องชี้ไปไหนมาอีกก็ผิดเลยชัดทําอยู่ไม่มีมาอืมเนาะอันนี้เลยอันนี้เลยอันนี้เลยอย่างแม้
มขนาดอันนี้จะไปเอาเอาเจ้าไปมาสูบๆยำเนี่ยยิงเลเซอร์เลเซอร์เอาสิ่งดีเลยยำเนี่ยเนาะก็เอาปลาหุ่นลูกเก่าหมดเกลี้ยงนี่ผมว่าเรียบเปลี่ยนอะไรนี่ผมว่าเรียบมาเลยฉีดมาหมดแล้วยำนี่เปลี่ยนไปแป้งสีเลยแป้งสีเลยไม่ใช่เลยแต่ก็ยำมันมีมาถึงแป้งสีเลยเอ๊ะเนี่ยไปทานนี่ชิมทานนี่อะหุ่นลูกเก่าจะเทเนี่ยตัวเป็นเนี่ยปองยังก็เตี้ยเนี่ยว่าเราดูยำเหมือนเนี่ยคนเราจะเล่าดูยำใส่จีเลยมาดิอ่ะไม่ยอมจริงเลยไส้ปีไอ้เดียงงาแต่งาผิดเลยพวกมันเดียงงาแต่งาเสร็จๆยิ้มเลยก็เลยจะเล่าที่ยายไส้ก่อนก้าวเลยจ้ะว้ามาเนี่ยป้าสีลิ้นเชื่อเสียดิป้าสีฟ้ามือไม่เปียอะมาพับเบียไปจีนี่อ่ะนี่ไอ้เปียไปไหมไอ้เนี่ยเปียไหมไอ้ไอ้กาบิวไส้มาอัตเตอร์เดียวถ้าทีมาอัตเตอร์เดียวกูยาวไปเนาะไอ้ไส้มายาวกว่าอัตเตอร์เดียวว้าเลยแบบนี้เนี่ยยังห้องนี่ว่าชอบยาวมายาวเนาะห้องไอ้เกิดเลยเนาะป้าอย่างนี้ป้าสีลิ้นชิมไหมป้าสีลิ้นชิมไหมอันนี้ยายเลี้ยงอะไรมีโยลิ้นชิมไหมอ๋อย่าไอ้ตัวหัวย่าไอ้ตัวนี้มาเลยนั่งกันนี่ยังย่าไอ้ตัวนี้นี่อันนี้เล็บยาวกว่าอันนี้เล็บนี่เลยอันนี้ยาวย่าไม่เลยเขาแก้ไม่มีโอกาสหรอกจะนายย่าเลยเขียนเนี้ยเขียนเนี้ยหรอมีเจ้าตัวอย่างจ้ะแล้วเราจะรู้แหละเขียนเนี้ยตายตายตายชีด้ามาชีด้ามาตาเก่าเลยมาท่าลงเนาะเขาไปดูข้างหน้าแล้วแต่ข้าหน้าลมข้าหน้าลมมาถ่ายดูว่าเปียวไหนเปียวเลยปุ๊ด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 เลยนี่ก็เหนียวเลยนะนี่ก็มัดเต็มเลยนี่ก็เหนียวเลยลุยถ้ามีโยเลยเจสุบามีปูปูยี่ใส่เล็บพุ่มเนาะหัวน้ำมาสตาร์ซิตี้แม่ทีน่าเนี่ยโบสุบัตแล้วมาใส่พุ่มมาดิเช่ใส่มาลาบิจอดลาแกเนาะเขาจะท้อเอ้ยยากเลยเช่นวิซีรีลาบิเนาะมามาถ้ามีโยเลยเช่นมามาถ้าอะไรจ้ามีโยเลยป่ะมีโยเลยป่ะถ้าเรียนนิยูเลยว่าเลยไปว่าเลยเจ้าตัวอย่างเลยน่าเลยค่ะเนาะเจ้าตัวคือเรื่องมากเลยมากเลยยูท่าอ่ะไม่พูดให้ใครมากระทำมาเจ้าได้ใครอยู่นะไอ้ก็ว่าเจ้าเนี่ยแหละลุงก่อนเนาะนี่น่ะแค่ตัวเนาะเสียงก็ต้องไอ้ท่าเล็กเว้ยเสียงเยอะลูกมูเล่นเล่นเล่นเอเล่เลยทำมาปูชีตาลีสุดเลยเนาะเตลี่ที่มาน่าต้องเว้ยเตลี่มาไม่ชินเลยใส่กาใส่ปีเลยคนลูกก่อนเนี่ยเอเนี่ยเว้ยเนาะชีตาลีมาอยู่กูถ้าเอเสียไปพามือสโลเลยใส่เงินไปควาซีดีสบายไปควาซีดีคู่พี่เด็กตั้งยี่สิบเอ็ดที่พี่พี่รู้ยังติดอ่ะตุ๊ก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 เมย์สโลเชนเลยข่าววันนี้สุนีได้รู้เลยง่ายพามือเชฟไปได้มาที่พามือตุ๊กปีถ้าเมย์รู้ควาลูพามือเชนสโลเลยเซฟไปเลยเมย์ตุ๊ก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 เมย์ปีอ่ะเว้ยไอ้เนี่ยเซนเนี่ยเลยนิยอเลยตุ๊กตุ๊กมีข้าจะน่าเชื่อมีเชฟพี่ว่าเซฟปั๊บเว้ยเนี่ยเมย์พามือเชนเนี่ยไอ้ยี่เนี่ยตัวเมย์ปีอ่ะปีอ่ะไอ้เรื่องมีพามือเอกการพอเลยพี่เอ้ยใส่เตี้ยดูอย่าพาวุ้ยกว่าตัวอ่ะเซ็นพี่เลยใส่พี่เอ้ยโกยเลยใส่พี่เอ้ยดูอย่าเชี่ยลูกพี่ใส่ที่แบบยังไม่รู้อ่ะใส่ที่สุดมาเตี้ยนะสั่งงานเตี้ยต้องเสียซาวุ้ยลูกยาวไปเนาะปองยี่ก้าเตี้ยชอบสั่งงานเตี้ยคนจะเล่าเตี้ยไอ้เกิดคือเรียบร้อยภาษาดีไหมเทวันนั่นมาดูทั่วทั่วลูกใหญ่เนาะเขาแป้งสีเนี่ยอยู่สีพีลาบินเนาะเตลี่แป้งสีเนี่ยนิยมยากเลยใช่เราต้องอยู่เจริญเตลี่สีพีลาบินยากเลยเนาะเขาพี่อาตีอย่าแป้งเลยแป้งอย่างมีอย่างแป้งอย่างมีเนี่ยหลายอย่างนี้แป้งอย่างนี้เลยหลาเดียพี่อาปีเมแต่ยังไม่ได้ย้ายไม่ใช่เว้ยใช่ไหมพี่เนี่ยก็ของกูโตกว่าละเว้ยเนี่ยมาอยู่ย้ายไปละให้กับย้ายดีด้วยให้ไปยังเลี้ยชิสยังดีแต่ที่มาไปยังเลยน่าเลยด่าเอี้ยนยังเลยไปยังวันนี้ตัวอะไรหัวอะไรปิ้งปิ้งหัวปอนอ่ะเป็นบาร์บี้ปิ้งละอะไรอะไรเลยที่ไปยังเลยน่ะจี้ยังเนี่ยมาเอี้ยนยังเอี้ยนี่ไม่ชิดังกับมาจี้ยังเลยที่ก็เลยที่เก่าเลยเนาะที่มาที่มาด่าเลยชิสยังเลยเป็นกูพี่เอาไปดูยังเลยพูดอ่ะตาไม่น่าเลยอ่ะเลี้ยงตาไม่ยาวชิ้นก็จะตาออกมาจี้มันดีแล้วมีว่ามิงลาว่ามาพาลิมิไลด์ด่าเลยเช่นที่มาลิยันเราเล่นวายแต่ที่ไปมาแป้งเนาะพวกหนูมิงก็เสียไปอย่างหมูที่ไปอย่างเนี้ยชิเสียเก่าเนาะเนาะเหรอแกที่มาทาลิไอ้ยังเล่นวายเนาะแต่ลิพวกหนูยันเราอยู่ลิโอ้โหพี่ตามมาอย่างหมูที่ไปเอาชิ้นเลยจ้าบุเอาโมแก่จังเลยเนาะอเมะอเมะเราไปเลี้ยงอยู่ไทยไอ้พี่ผู้ไทยเสียอย่างเสียอย่างยาดีกับยาเอากันแล้วเนาะโอเคเนาะเอาไว้อันเดียวเท่าเดิมใช้ดีกว่าเก่าเลยเนาะใช้ไม่อายเป็นอะไรเลยเขาใช้ใช้ไปบีออหรือเปลี่ยนอะไรสักอย่างเขาเออเราพูดกันเลยแล้วเนี่ยแสดงว่าไอ้เปลี่ยนอะไรมีอะไรยากๆท่านไหนเนี่ยไรนู่นเนี่ยเขาบอกว่าปะชาวไหนก็ตื่นเลยคนไหนเช่นไหนพูดมาแล้วเราดูมันเลยมั้งชาวไหนก็ตื่นมันตัวบ่เอาเดี๋ยวนี้อันที่ก็ใช้มาอินสตอลชิ่งอะไรเปลี่ยนไปเนาะเชียร์เลเซอร์เลทีใหญ่ยังเชียร์เอาได้เลยเนาะตาเนี่ยอเมอเมใจเดียวตัวอเมอยู่อเมทั้งใจหน้าตาเวแต่ลี
အမေဒါတည်းကအမဲလေးအေးနေရပဲဒါတည်းကအမဲအမဲကကိုယ့်ထဲတုံးချမ်းသာဦးမှာဒါလေးကအမဲလေးပါရှင်အမဲလေးနော်အမဲလေးအမဲလေးလို့ခြင်းလဲအမဲလေးအမပြအကုန်ကုန်မဖြစ်နော်အမဲရဲ့ဟုတ်ကဲ့အဲ့လေအော်အစိမ့်နဲ့ပိုင်းအောင်ဒီမှာအစိမ့်ကကုန်သွားခြင်းလဲရှင်းသေးလားမရဘူးမိုင်းအစိမ့်ကုန်သွားပြီတထဲတထဲပါလားအစိမ့်ကအော်ရရရရဟုတ်ကဲ့ရရရအမရတယ်တင်ကဟွာလာထူရမယ်မရတယ်တင်40လောက်ကောင်းကောင်းရဘောင်းကြီးကြီးရခွာလဲကြည်ခွာအကျိုးဒီမှာဘယ်သူဘိုင်းကြီးတက်လေဘိုင်းကြီးတက်ကိုဒီမှာကြည်ဒီမှာဘိုင်းကြီးတက်လေးကိုကြည်ဘိုင်းနည်းနည်းပူနေပြီအဲ့ပူတဲ့ဘိုင်းကလေးကိုဟိုဒီမှာအမကတော့ကတော့နော်ဒီမှာဘိုင်းကြီးကနည်းနည်းပူနေအောင်ဆိုဖြစ်တယ်ရတယ်ဆိုတော့အဆင်ပြေတယ်နောက်ပဆိုင်နည်းနည်းရအောင်အလစ်တက်လေးနည်းနည်းလေးဒီဆယ်လုံးမပြမပဆိုင်ဆယ်လုံးမအဲ့တော့တန်တန်လေးရအောင်မယ်နော်အခုအသေးရောက်တဲ့ဟာရေဟိုဘဆိုင်မှာမဟုတ်တော့နောက်လေးကြမပြီအသေးရောက်တဲ့ဟာရအောင်မယ်ဘာလို့စီလေးရပြီရအမကဘာလဲမသိဘူးအစိမ့်နဲ့ပိုင်းရပိုင်းအောင်လို့ယူမှာပိုင်းအောင်လို့လှရတယ်သမီးဒီပိုင်းအောင်တော်တော်လှရတယ်မျက်နှာလင်းသွားအသားလေးဖြူသွားတယ်ပုံသမီးအောင်တက်ချဲကြမ်းမှုဒီအမဲလေးရရမယ်သူလည်းမဆိုးဆိုးလာအဲဒီနေ့ကလေးတော်တယ်လေနင်တာအော်ပြောတာပဲနေ့ကလေးမတော်ဘူးလားဘာအဲ့လောက်ကိုရှိပါတယ်နော်ဒီနေ့ကလေးတော်တယ်လေဒီနေ့ကလေးတော်တာပေါ့ဒီမှာတင်တော်တာပေါ့သမီးရဲ့ဘိုင်းအောင်40ရှိရလေဒီမှာဘိုင်းရ40ဆိုဒီမှာလေး40နေရဒီမှာနောက်တစ်ယောက်ထုတ်ပုံလို့ရတယ်စိုက်ပြအောင်စိုက်တာကိုရတယ်စိုက်သေးရင်မကြိုက်ဘူးဟာဟောဒါတော့ဒါတော့ဘယ်နဲ့တည်းရှိရလဲဒါတိတ်မရှိအောင်နော်အမီရရလေးယူအမီရရလေးလှရအမလို့မီရရလေးလှမလားရဲနေရကိုလည်းယူထားအောင်ဟုတ်မီရရကခန်းကြီးအနေလေးဆိုပြီးတော့အော်လှမလားရဲနေရဒါလေးလည်းလှရတယ်ပစာရင်ဆက်လုံးမို့ special item နဲ့ရမှုပဲเนาะရိုင်းထားဆို short ပြီးလိုက်အ short ပြီးလိုက်ဘလားဘလားဘယ်နဲ့ရမလဲ try 600ဆောက်ဆောင်မလားဘလောက်ကြာတူတယ်မာကြီးပေါင်းထည့်ဟမ်တသိန်းခွဲတသိန်းခွဲဟိုပါ short ပဲတသိန်းကားเนาะတသိန်းနဲ့ဘလောက်လဲငါ့ကို short ပြီးလိုက်တသိန်းလေးတောင်းတသိန်းလေးတောင်းတာပြီးတူပါရောက်ဘာလဲနယ်လားတယ်လို့ဟောရောက်လားလိုင်းမျိုးနဲ့ဒါလေး free နဲ့ပို့ပြီးလိုက်ငါ့ကို short လိုက်เนาะရောက်ရောက်ငွေချင်ရရယ်เนาะ short ပေးလို့ရရ short ပေးရပါဘောအမက340ရရယ်အမဒါဟိုလေးလားဟိုကသူ့ချိတ်ကလေးရောပတ်ဆိုင်ချစ်စရာလေးဒါလေးဟာသူ့သူ့ကွင်းလေးရလားဒီအိတ်လေးပတ်ဆိုင်လို့ရှင်4000ပဲယူเนาะအရန်တောင်ပါရယ်เนาะဒါ4000မကအခုကျမလိုက်နေမယ်ဆိုရင်ဟိုဘာလဲဒီဟောက်ကဘရက်ပြန်มาရင်ဈေးတက်တယ်เนาะတချို့ဘာဖြစ်အခုလက်ကားယူမဲ့လက်ကားယူတဲ့ဟိုဟိုဟာဆိုင်တွေကအိတ်တွေကလေဈေးတော့ဖုံးလို့မရလို့လေဒီမရောသေးဘူးလေဈေးရရွန်ဈေးတက်လို့လေသိလားအဲ့အမှန်တမ်းပြောတာဒီကမှအခုဆိုင်ဖွင့်လို့ပစ္စည်းအစ်စ်တွေတင်လို့ဘီကကောက်ကိုတော့ပစ္စည်းအစ်စ်ကတသုံးမှာဟာရောက်ပြီအဲ့ဒါအလုံးတရာပဲရှိလို့ကောက်လောဘကြီးရတရားနဲ့ချတာဘယ်လိုလုပ်မလဲပေါ့နော်အဟောင်းနေတာတော့ရှိရကွာဒါပေမဲ့အစ်စ်တွေပဲကောက်တင်ရင်တော့အစ်စ်ကအခုတော့ပြုတ်ပြီးပြုတ်လိုက်ပြောင်းမယ် install တရားပဲရောက်နေရအလုံးကအမီးနဲ့ပန်းရှိထပ်မှထပ်မှတဲ့ခါကျတော့ပစ္စည်းတွေကမရတော့ဘူးဈေးတွေတက်လို့ဆိုပြီးတော့ဘယ်လိုမရအောင်ဈေးတော့မဖွင့်သေးဘူးအခုဒါကလေးကဒါဆိုလို့ရှိရင်အခုစတန်ဒါလေးနဲ့ရောင်းပေးရမှာလို့တော့ဒါလေး4000ပဲယူအိတ်ကလေးနော်အိတ်လေးမေးလို့ချက်စရာလေးဒီမှာမလေးတောင်းမယ်ယူပါလေးတောင်းပါလေးဒီအရင်တော့မရှိဘူးအခုအရင်အတွဲရစားဒီမှာဒါဟောင်ကောင် brand နဲ့ရတော့ဖာစီမဟုတ်ဘူးမလို့နော်ဒီမှာဟောင်ကောင် brand နဲ့ရသူ့ရဲ့ကြွားကုတ်နဲ့သူ့ brand တွေအကုန်ပါမယ်နော်ဒါလေးချစ်စရာလေးနော်ဒါလေးလိုချင်လေးတောင်းမယ်ယူပါအသားရောင်လေးအညိုလေးချစ်စရာလေးဒီမှာဒီအချက်ကလေးဒါဆိုကျွန်မ5000လောက်ပုံမယောင်းတဲ့ဟာတန်းဒါလေးဒါလေးပုံဟဲ့ဒါဘယ်လိုလဲစီရဒီနားလည်းပြအောင်ပါနော်အဲ့ဒါလေးတန်တယ်မှယူထားဒီအဖြူလေးလက်လေးဒီမှာချစ်စရာလေးဒီအစိမ့်ဝင်ထားတဲ့မှဒီဖြူလေးပါကြီးလိုက်တော့အဲ့တကယ်လှလို့ဒါလေးလက်၄သားမှယူဒီနေ့တလိုက်ကိုရှော့ပေးရနော်ဒီမှာကြည့်အောင်ချစ်စရာလေးဒီမှာကြည့်အောင်အမလို့နှောက်လိုက်တာဒီမှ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 ာကြည့်အောင်ပါရနော်ဒီပဲအောင်ပဲအောင်ပုံလေးနော်လေးလေးလက်ကနေရတာအော်ရမယ်တော့အလက်နီညိုအမိဘာပါလဲငါ့ရဲ့မာဒီမှာလည်း4000ပေါ့အရန်တန်သွားရင်တော့ဘူးရောင်းမြေတကယ်တန်သွားရင်ဒီအဖြူဒီဟာလေးတွေယူဒါတက်တာယူ4000ဒါဆိုဒီလိုလေးဒါဆိုဒီမှာကျိုးကအဲ့လိုလေးလာမှာနော်အသားလည်းအီးဖက်နေရပဲနော်အသားလည်းအီးဖက်နေရဒီမှာဟောင်ကောင် brand တွေက4000ကတော့ဒါမှမရဘူးသူကဆက်မတိတ်မဲ့ဆို4000ခေါင်းတော့ကောင်းကောင်းရောင်းမြေရဒီနေ့လိုက်မှာရောင်းမြေရချစ်စရာလေးဒီမှာအကန့်နေရလည်းအများကြီးတကန့်နှစ်ကန့်သုံးကန့်ဒါမှာကျိုးရှိပါသေးတယ်နော်ကျိုးရှိပါသေးတယ်။တလုံးမွေးရမယ်အဲ့တရားလေးအခု install တလုံးမွေးရှိမယ်နော်။တလုံးမွေးရမယ်ဒီမှာချစ်စရာလေးပါဟဲ့ဒါလေး။ဒ
ta có ngủ lười này cong lòng thì bớt sao để lấy sẵn này mà rồi chú nó chú hỏng bà thì là anh mì này mà đặc khác đặc khác ấy thì mà đặc khác là chê thì này nó mà lấy tặng như sao mà là đặc khác đặc khác tông cả lấy cái nào bà này nó chú lấy cho mày mày nhanh nhanh mày chú gà đa lắm thì thà lấy tao chè này hệ đặc khác rồi chè này phía rồi mà hỗ trợ mà biểu quay chi này đặc khác rồi mà nay biểu nhau này lấy tao chỉ đi làm như là đi làm bao nhiêu mày nó đi làm bao nhiêu mà nó lấy tao mà nó tên gì nó phía này sao mà phải gì à tao nhà lấy này nhỏ mày à thà lấy này lấy tao mà nhiều sao lại đó thấy còn lý đó xe này tên gì sao bữa này chú lấy số vào cổng nó đeo bây giờ số cổng ngoài nó cái gì mà nào lấy này dùng tên gì lý đó mày nhé kìa nó nhưng mà không tao nó còn mong xe này nó thả lý được lý rằng là còn mong nhau mày thì là không còn bữa này rồi nó bữa này rồi mà nó thì mà thả lý thường rồi lấy rồi lấy về lấy gì chứ gì à này anh đã phong tao lâu sao mẹ bớt sao xe đấy là ông tàu nào sẵn nó là khác gì vậy con ngon sẵn này nó thả đi à thả đi à thì luôn đi nó thì chào sáng nhỏ này thả đi mà tôi bảo thì mua lấy rồi lấy mẹ nó thì lấy mẹ lấy mẹ thì luôn không luôn xe mà này nên là tôi bảo nhà đi à mú là nên là mú cái ai chứ lại tôi bảo lấy mẹ lấy gì thì luôn đi nó thì mà thà lấy lấy tao mới dùng thà lấy rằng ngày nào có lấy đi công này tiền thì nó thà lấy gì để mà chị chết xì à đi thà tôi chỉ thóp vào tiền thôi nhau đi chết xì à đi tôi giờ hà đi à sao anh nói đi tạm nhiều thì mà nó thiếu đi đi thì mà gì này anh tên gì này nó phong được vậy con sẵn thà lấy tao mới dùng nó nhiều lẻ lười vậy nó thà không có brand brand ấy à mà pha gì ấy mà cũng nó ông là để làm mẫu pha gì ấy à làm mẫu anh là hú em mới nhau biết được cái nào mấy người câu gì nên đại năng vậy à phải gì để mà đi à để tôi đo số và nếu hàng là một con thế con có còn lâu à lâu chuyện à hậu đại nó đâu phải tên gì nên tôi một con à cái gì ông mày có in đây có nào sao lại ông mày thế tao một pin lại thế tao mày con nào đi con nào mà vụ à mà in đây vừa mày mà chia chia không đi là thôi bây giờ thấp gì in đây vừa luôn chuyện anh em vừa media là cô này khen mà anh ta nghe những lời mấy chuyện vậy khen là cô lại chết chả cô lại phi bế chết mà đó là phá phi phi anh ta vừa đâu khai rồi đấy cho ai ăn tivi ta anh đó anh ấy giờ phi chết không phong mô ý ấy đủ số lượng này cô phi bây giờ nó cũng đủ like này mà đó là lấy mấy đào vợ lấy tao mới thế này nó à số đó à này bây giờ mà phi chết thì cô ra thì anh mà bây giờ cho sáng lấy đôi ai vô cho mà lại như là phi bây giờ này sáng lấy đôi ai vô đâu cô baby ó phải baby ấy mấy đứa mi baby ấy tốn sài ấy mua chạy ấy cũng cho bù ấy u mấy tuổi ấy lấy áo sạch ấy giá cao này nếu mà cao ra này giá mày này sẽ lấy ra xin lấy hàng ngon thì cho giá bù cái đó với lại còn baby về nhà còn chú bảo phải chi đã phải chi vào đó na lại đã của nó là mấy mà nên này cô cha này vì nên này đi video sẽ lấy đi và video cá thì cá mà cá thì giá lại giá phi lại đấy sẽ lấy ra cho chú bảo mấy giá phi bù của nó chú bảo phải chi vào đó nó sau rồi đấy bọn nó cô nghe nên phải gần nên phụ đào đó cá bình này là cô bị dòm lâu chừng bên mai này khai lên nào mà sửa cho mà nó sau rồi đào thay phía cho nào sau này nó phía cho nào và lấy sửa rồi chị em đây chúng mà cho mà có ăn cổ về ó hoa phải lắm người lấy này mì đào nó cô lấy tiếng sòng lâu khè bù rồi ồ hiện hoa lâu khè bù này bình cho mà thì giàu cha đất trên này bây giờ chạy bi giấy để lấy nó có giàu cha đất trên thì cô lại sửa rồi đất trên này bài thì không có sửa rồi chị này cô qua chia lì từ bảo cho nó cho mà thay thay nhà ai về anh mà cô đang nghe đất trên giấy xẻ nhà ai về thì bây cô qua này chị này lại bài làm việc cô qua này lâu cả này mà ăn xíu vay này rồi thì lâu cả một lâu thiệt à ờ giống như chị này cái đã con ngon này làm việc ngáp vậy thì lòng ngáp chuyện này thâu nổi gì thoải đài này chết tức nhai tiền này bỏ nó giống như chị này sợ à rồi bây giờ à cái vui tôi sống nhiều à bỏ nó khổ khăn nào ná lại đảo bỏ nó ná ấy chứ mà em đã biết mấy rồi à cái ấy chỉ để lúc khăn nào nên này khăn lấy lấy dùng này này lúc nên cái của nó sống khăn nào ná lại để được chưa ha bà đấy mà tao la lông bà đấy cái lấy gì mà tao la lông nán này sửa tiền màu sửa gì tao nhớ là biếu gì bỏ tao la lông cái bà đó cũng trả lại sửa gì hết đang mà lắng nghe tao nhớ tao cũng bỏ bà lâu không bà đấy ai à bên mẹ trả ai bên mẹ giao cháu thì cần gì làm mồ nể thầy này sao biếu thế nào có hoàn được quá thì cái lấy gì này chỉ một lỗ lỗ khăn nào nán này biếu này sao cả đâu khổ anh lỗ bài pháo mà mồ đấy à bây giờ này vừa mà cáo nhân này chết biếu chả mà này bắt tao bị tao đang xin đó tao hiểu đấy ờ ở lại mua nó cho lại cút tôi nhà thì bỏ hai lại về ờ ngã chào tôi page lú tì quá này ngã chào tôi page like thì đâu đam nhà này mẹ này nhà này ngã chào tôi page để tập gì họ
ပတ်ဆိုင်ရရဆိုလဲငါကုတို့ရပါရဆိုတော့စိတ်ပဲတွေးလိုက်ပါတော့တယ်ကျမလည်းတိလာဆိုတဲ့ခါကျတော့ပြောချင်တာကကျမအဲ့ဒါလေးစဉ်းစားရတယ်လားအော်လို့ငါကငါနေမကောင်းလို့ကလေးယူနေတဲ့အချိန်မို့လို့ဒီအလုပ်တွေရှူတင်နေမသက်ပြီးမလုပ်ဘူးလို့ပြောတာလေစီးပွားရကျမတော့ဈေးကြောင်းလို့ကျမနေတိုင်းလိုက်ထွက်တာမနှက်ရမရှိဘူးကျမတော့ပြောခဲ့ဘူးပါတယ်တနစ်တာမှမှကျမတော့ဝင်ဝင်ရ9သိန်း10သိန်းမှအော်အလုံးလုံးလုံးဝင်ဝင်မရှိကျမအဲ့လိုမပြောဘူးလို့ပြောတယ်လေအလုံးနေရိုက်လုံးနေအခုမှပျောက်သွားတော့နှစ်ရက်ပဲရှိသေးတယ်ဟိုရှိမှဒေးခွင်နေလိမ့်နေစီရွန်နေလိမ့်နေဈေးရောက်နေရမယ်တော်တော်လေးကိုမထောင်နိုင်လို့ခေါင်းတော်တော်မူးနေလို့ဟိုဘိုင်းကြီးနာဆွဲနေလို့ကြားထဲမှာဆိုင်ပြောင်းရွှေ့နေယောက်ျားနဲ့သူတို့နှစ်ယောက်လှုပ်ပြီးလှုပ်တယ်လှုပ်နေရပြီမအားအောင်မအားအောင်ဒါပေမဲ့တကယ်မထောင်နိုင်လို့တကယ်မူးလို့လုံးလုံးမလုပ်နိုင်လို့အလုံးမလုပ်ဘူးအလုံးမလုပ်သေးခဏနားတယ်ပြောတာနားရတယ်နှစ်ရက်လောက်ပဲနားတဲ့ဟာကိုတလောက်ကိုတရင်ကလေးယူဖို့အတွက်နားနေရဆိုတော့မသိလို့ရှင်မသိရရဖြစ်လဲဆိုကျမပဲမသိရင်နောက်ဘူးမှကြာတလောက်ကိုတိဘာလုပ်နေလို့လဲအားကြီးရနော်အဲ့လိုပလိန်တာတော့ရှိချင်တယ်အဲ့တော့မဖြစ်ပြအကျုံးလို့ပြပြရပါရှိချင်လို့ဟွန်းနော်ကထားလေးဟောက်ကောက် brand လေးอ่ะပစ္စည်းကောက်လာလို့ကျင်တာလေးယူပါ၄တောင်းပဲယူပါရှင့်เนาะဒီမှာသူ့ရဲ့အကုန်ပါတယ်เนาะသူ့ရဲ့ဒီမှာဟိုဟာဒီမှာသူ့ရဲ့လဲသားတွေရစလေပစ္စည်း brand တွေဆိုလို့ရှိရင်လေသူ့ဟာဘာပါလဲဆိုသူ့လဲသားဘာနဲ့လောက်ထားလဲဆိုတော့ဒီလဲသားရဲ့အပေါ်ဘွားလေးပါတယ်เนาะ no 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 fancy ပါဒါလေးလဲ၄တောင်းပဲယူအဲရှူရာလိုလဲလွယ်လို့ရတယ်ကျွန်တော်ဒီမျိုးပေါ်ဘာလဲလွယ်လို့ရတယ်เนาะဒါလေးဆိုရင် top up တီးအောင်လေးမချစ်စီရတယ်เนาะဆက်နေနေပြပါအလုံးလေးအများကြီးမပြအောင်တည်းလေးတန်တန်လေးမို့ယူထားနော်ကဲဒါလေးလိုချင်တယ်ဆိုလို့ရှိရင်3000ခွဲယူပါနော်အနည်းရေးလေး35ယူပါရှင့်နော်အော်ဒါတူဆက်လို့ရရင်ကနော်ဒါလေး35ပဲယူအနည်းရေးရေးလေးဒါလေးဟောင်းကောင် brand တွေကနော်ဒီမှာပါ3000ခွဲပဲယူပါ3000ခွဲပဲယူပါဒီမှာလည်းတမိလာပါဦးမလေးမိတယ်မင်းနေကြတီတီတို့ကလာလာလာဘီလီယာလာဘီဘီလီယာဖိုက်ခဲမှာလို့မင်းတမီပြောရောက်ဆက်လာမင်္ဂလာလို့လာမင်္ဂလာပါမင်္ဂလာပါအော်မင်္ဂလာအမေလုံးတက်နေရပဲကိုယ့်ရဲ့ချက်စရာမင်းလွှားလိုက်တာမချင်မချင်ဘယ်ဆိုင်ဆူရှယ်မလဲဆိုင်ဆူရှယ်ဟာအာယူဟဲဗီထူလို့လားဟဲဗီထူလို့ဆုပြလိုက်လေဟဲပီဘတ်ဒေးတူယူဟဲပီဘတ်ဒေးအရင်ဆိုကြတာအရင်မငြင်းငြင်းမနေဘူးကဲရမီကာမီကာမီကာဖိုက်ခဲလုံးတက်နေရဒါဆားလဲမယ်အခုချက်ကြီးကို note ကို share plan နဲ့တောက်တာတနေ့ကို note ဘူးကလေခုနှစ်ခုရှိဘူးလားရှိတယ် note ရတယ် note ဘူးအတော်ဆုံးစောတာအဲကြောင့်လည်းငင်ကောင်းတော့မင်းမေးဟာမင်းတို့တောက်နေတော့သူကဖြစ်နေမေးရအစားမချောင်လဲဆိုရင်ဒီကလေးကတော်ကိုအတဲလေး note လာအဲ့ရ note လာဘာလို့နေရပြီလဲဟမ်ရရနေပေါက်ကိလိုက်လေဩအေးပြင်မယ်လေပြင်ဩချက်လိုက်ရကိစ္စဟဲ့ချက်ပြင်မယ်ချက်မှာဝနော်ပြင်ပါလေဒီမှာ3000ဝယ်ယူပါဒီမှာသမီးရေတတိယနှုတ်ဆက်လာလို့လေအရင်အစော့တွေမတ်ပြီးတော့မှအရင်ဘီလီယံအရင်မလွယ်ဘူးဘီလီယံသမီးကညီမလေးလက်မောင်လေးလက်မသိဘူးထရီလီယံလေးရမှာနော်ထရီလီယံလေးရယောက်ျားဖြစ်မိမဖြစ်ပေးပြီးသားနာမည်တူပြောဟာတယ်နာမည်ကွန်ကိုကိုစိတ်ကူးနဲ့ကွန်ကိုကိုအယုံနဲ့ကိုပေးတာဘာမှလည်းမမေးဘူးကိုမောင်ပေးချင်တာကိုပေးတာအကောင်ဆက်ပြီးတော့နာမည်ပေးတယ်ကကိုနာမည်လည်းကိုပေးတာမိမောင်ကကိုနာမည်ကိုပေးရပဲကျမနာမည်ရင်တနာဆိုကိုအဲ့လိုမျိုးအမေပေးအရင်တော့အဲ့လိုမျိုးပေါ့နော်တစ်ခါကြာရှိသေးရဲ့ကျမရဲ့ပြည့်သက်တွေကျမတို့ချစ်တဲ့သူတွေရှိရလေအမေကြမှာလေခလေးလေးဝေးရတာနာမည်ပေးချင်လို့ရဲ့ဆိုတာပြီးတော့ကျမပေးလိုက်တာအဲ့နာမည်သိသွားတာပဲခလေးတက်ဆိုပါလဲရှွန်းရှွန်းရဒီမောင်တို့အရှွန်းဟိုဝဒီမောင်တို့ကလည်းအဲ့ပြီးရွန်းအဲ့လိုကျမဗုဒ္ဓဘုသမီးဆိုအဲ့လိုကျမပေးပစ်လိုက်တယ်တိုက်တယ်အဆင်ပြေတယ်နာမည်အဲ့လိုဘာရမို့အဲ့လိုကလှလှလေးနဲ့ခလေးတွေကိုပေးတာမင်းကအဝန်နာပိုင်းနာမည်ပေးရကဲဒီမှာ3000ပဲယူပါရှင့်အနည်းငယ်လေးနော်ဟောက်ကဘရန်လေးက35ပဲယူပါအရင်တော့မရှိဘူးเนาะဒီဟာကြီးပစ္စည်းတွေကတော့ဒီဟာဟောက်ကဘရန်ရဲ့ပစ္စည်းတွေเนาะဒီမှာသမီးဘာကြီးချစ်နေရလဲနေရစားနေရစားရပါရင်းနေပြီလားဟမ်ဆက်တက်ပက်တက်လေးပေါ့သမီးဒီရကလုံးတက်နေရပဲဒါလေးက3000ခွဲပဲယူပါရှင်ကျိုးလေးရလေးကျိုးဆက်လို့ရသေးရင်เนาะကျိုးရှင်လေးပါပါတယ်ချစ်စရာလေးဒါလေးဟောက်ကဘရန်เนี่ยเนาะ fancy တွေကမဟုတ်ဘူးเนาะဒီမှာဒီမှာကျိုးရှင်ပါသေးရယ်เนาะ3000ခွဲပဲယူပါ3500ပဲယူပါရှင်เนาะ35ရမယ်တစ်လုံး
tấu rằng à tấu rằng à tao long nhà mẹ nấu ao của kia xí nhà cao mẹ hao cao ra tấu rằng à tấu rằng à cái thà lý bà thà lý lý tao nhung bà chứ mà lý tao tao mi lao vào tao mi mà mẹ không đâu sao bảo hơi về thu yêu mà tao tí đâu sai cái là tao mi sai cái đấy là tao mi là sai chuyện này tao gì à phải lắm mà thua à chị mà lắm mà thua lao vào tao liền mà mi chỉ thà lý lý tao nhung bà nó tại này nó tên là lý nhà rồi sao? Bố mẹ này mẹ mẹ bỏ ấy đi mà chưa cùng mà xem ra này, mẹ chưa bảo mẹ như nào chưa đi lại, chưa đi lại thì đi đâu, như nào chưa đi? Mẹ hoa đấy nhưng mà lá luôn, theo rồi à hoa đấy mà chỉ liền để sai đến giờ liền à, tôi nắm nó mà sai đến này đi liền sai đến này bố mẹ cái nào chị? Bố mẹ cái nào chị? Mẹ liền mà à máu tụ mà yến đặt đấy à tụ mới rồi đấy, chứ mà ngá cái gì sai mất nhà là à còn là ngá cái gì sao làm công an đề để kêu chưa à? Ho mà chị, ho là sai su xe và là sai su xe ha ayu mẹ thì mẹ có mong nhiều cầu tị làm anh làm chưa happy birthday to you happy birthday to you happy birthday happy birthday happy birthday mẹ không gì nào ô mẹ bảo mà anh em mà chung mẹ không mẹ ô hậu đệ sai gì nhỉ à cái gì à ô hậu đệ mà mẹ yêu anh nhiều lắm đấy thế nào mà được anh nhiều mong nhiều no oh no oh no tôi kêu anh ta oh no đi vào một cái lấy gì để tôi dọn một chuyện hả ai tất để chị ăn ăn xem mau quên đi nhé mưa mưa không à mưa nào cũng mà xa thôi mà xa với mẹ mưa nào cũng mà xa với mẹ tôi biết sẽ chuyện này nè tôi biết sẽ chuyện này nè à mưa áo bao mưa áo bao mưa lớn áo bao bao à mẹ mẹ yêu chơi à mẹ yêu chơi là mẹ yêu chơi là chết rồi ạ. Nó sao lại bảo tìm đi đâu? Sai ý là mà video sai chết đi. Ai chết vào là mình đi. Bỏ cái này sau tôi hiện cay trên này. Nhi tôi bên nhà đang chết trên này. Nhà đẹp phía mẹ cái này. Chứ bao làm tổng, chứ bao tầm gì rồi. À bỏ mình cay nào đây chị không? Thấy cay, ủa ý là cay này. Tên mẹ thế nào lại mình lâu? À là tôi bảo cay trên này. Chứ bao mà tên mẹ tôi bảo cay. Bỏ mình cay cay thế này. Ngã như thế mà miệt vừa được chỉ cả tiền miệt rồi mới cay nữa. Á nào thấy cả mà bảo cà lý à cay chết rồi tôi bảo chị. Từ từ mới nhận được bó mình cay rồi. Không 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 mới được lấy mặt chim này sao mày này. Ó lấy mặt thua đấy, Billy lấy mặt thua bình rồi mày. Cà chị. Tết đó tết đó. Nên như mà con để như vậy. À, tôi nhờ cô đi ra xài ở trên này bố mình đi. Sao trên này vì máy mình mang đi nhiều.